ယခုဖော်ပြမှာတော့ထိုင်းမှဒီဒီဥပတိကအကြောင်းမှလူသန်းတဲ့ဥပစုံအကြောင်းဖြစ်ပါတယ်ထိုင်းမှဒီဒီဥပတိကအကြောင်းအမှလူသန်းသည်မဟာလတာတစားတော်ကိုရွှေစင်ရှိပိတ်တာမြင့်ပြုလုပ်ထားတဲ့ဥပစုံဖြစ်ပါတယ်ဒီဥပစုံကိုမန္တလေးမြို့တည်နှမ်းတည်ပင်စမသင်္ဃာယနာသင်မင်းသုံးမင်းသားကြီးရဲ့ကုထုတော်ရှီဟောင်းရွှေကျင်เจ้าหน่อยยีชี้หมู่มะเป็ดผุเปลี่ยนပြီးတော့ยีဆက်ချအလူတော်ခန္ဓာမှာလူသားချင်းဖြစ်ပါတယ်တခြားနိုင်ငံများဖြစ်တဲ့အိန္ဒိယသီရိလင်္ကာစသည့်ဗုဒ္ဓဘာသာထွန်းကားသည့်နိုင်ငံများမှာလည်းဒီကဲ့သို့တော့မဟာလတာတန်ဆာရောလူသားခဲ့ပူတဲ့အဖြစ်အပျက်များလည်းရှိခဲ့ပါတယ်မိတ်ဆွေများကိုပြန်လည်ဖော်ပြခြင်းဖြင့်ဒီရဲ့တို့သူဆန်းတဲ့ဝိစုံမျိုးကိုဝတ်ဆင်ပြီးတော့လူသားနဲ့ခန္ဓာကိုဖော်ပြလိုက်ခြင်းဖြစ်ပါတယ်သူတန်းဤနေ့မှာသာသနာတော်နှင့်2569ခုနှစ်ကောစာတက်ကရ1003တပူရလာဆန်9ရက်2024ခုနှစ်ဖေဖော်ဝါရီ18ရက်တနင်္ဂနွေနေ့မှာလူတန်းခဲ့ခြင်းဖြစ်ပါတယ်။ဒီကတော့လူတန်းခြင်းဟာအခြားသောအလူမင်္ဂလာများနဲ့မတူပဲသူစန်းဤပုံစံမျိုးမဟုတ်ပဲနဲ့အလူဒါလကိုဦးစားပေးတဲ့သူများဓလိထုံးဆောင်ဖို့ပါဝင်ပြီးတော့လူတန်းလူသူများကလူကြခြင်းဖြစ်ပါတယ်